끝담 굳은 사 호빠 증냥증냥 호빠 호빠 오 푸네 체이마 아테가 바윈네 사샤리고 어인 토라이바 ဖြူခွက်သေးကိုစားစရာခောက်ဆွဲဟင်းဒီဟင်းရွက်နဲ့အနစ်တေများကိုအကုန်လုံးထဲလိုက်ပါခွက်အမဲသေးကိုတော့ထုံးထုံးအဖြူရောင်ထည့်ပေးပါအဖြူခွက်သေးကိုအမတ်တာပါတဲ့အထိရေထည့်ပေးပါထုံးထုံးနဲ့တပြေးညီရေကိုထည့်ပေးပါပြီးရင်အဖြူခွက်လေးကိုအပေါ်ကိုတင်လိုက်ပါအဖုံးကိုတီချာလုံအောင်ပိတ်ပေးပါ7မိနစ်ပတ်ဝန်းကျင်လောက်ဆိုရင်အတင်စားသုံးလို့ရတဲ့ဟော့ပေါ့ကရရှိသွားပါပြီနော်ဒီဗီဒီယိုကြည့်ရှုသူများအခုပဲခီခီဟော့ပေါ့ကိုမာယူပြီးညတိုင်းမှာခီခီဟော့ပေါ့နဲ့ပျော်စရာညချမ်းလေးကိုတူတူဖြည့်တန်းကြရအောင်နော်